ရှိတယ်ဟွာတို့ဘယ်အကြိုက်လဲ2-3 2-3 3ဘာနဲ့လီလဲညီငါလီโอเคပထမပွဲနော်โอเคโอเคခဏလေးကိုမလေးခဏလေးခဏလေးဘောစီနောက်9000ထက်ထည့်လိုက်မယ်โอเคโอเคမဟုတ်သူ့စီပဲထည့်မှာနော်ညီလေးမားမှာသူလိုနှစ်အောင်မှတ်ကြည့်ဆိုဒစ်လဲနေမှာဆိုမင်းပဲအလီကြီးကခါနေမျိုးဘောစီပထမပွဲတပွဲပဲထက်တိုး9000ရောက်တော့ပထမပွဲနော်ဘောစီရောက်တော့နောက်ထပ်2000ရှိမယ်ဒီပွဲတပွဲတဲ့ဒီပွဲတပွဲတဲ့ပဲနောက်ထပ်2000အကုန်လုံးဆို3000ဖြစ်သွားမယ်โอเคโอเคပို့လိုက်အာကိုရန်ကုန်9000ရပြီနော်ပထမပွဲတပွဲပဲအောက်မင်းတို့ညောင်တယောက်လက်မှတ်ထားမယ်ဒီဘက်လည်းဘောစီနောက်ထပ်ထပ်တိုး2000တော့ဘောစီထပ်တိုးပထမတပွဲတွေပဲ2000ရပြီကေ1လက်ပါခဏလေးညီအဲဟိုထောင်းလိုက်ပြီမားမှာဆိုလို့တယောက်ချင်းပဲသွားမယ်ပထမပွဲတပွဲတည်းပဲ2000ရပြီညီလေးကဲ2လက်ပါယူဖို့လားဆောင်းဆောင်းလားမတူမှာယူမှာယူမှာလားကဲအဲ့ဆိုပြောလို့ပြောလို့ဟယ်လိုဘယ်ကယူမှာလဲဘယ်ကယူမှာလဲလာရောငါလည်းကြည်နေတာအမှန်မတက်လို့ကဲကိုလုံး18ပေါက်သွားခဲ့ပြီဗျာနော်ဒီတော့အချက်ဆက်နေတယ်ဘယ်ထားလဲဒါသူတို့လာတာဒီဘယ်လိုပြထားလဲဟုတ်ပြီစောင်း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 ဝင်းလင်းဦးတတကြီးတဲ့ဟုတ်ဘောစီရေမာမရလိုက်တာဘောစီရေဟုတ်ပဲပြောပါစက်ခွန်ကိုလုံးဘက်ကမရသေးဘူးညီကိုလုံးစက်ခွန်ဒါရောဟုတ်တယ်မသူသူဒီမှာထက်ရေးတာဟုတ်တယ်ဟယ်လိုအေးအေးဆယ်ရှစ်တောင်ပေါ့နေကိုလုံဘက်ကယူကြပါကွာဟုတ်ကဲ့ဗျာနော်ဒါတော့ကိုရန်ကုန်ကိုထင်သေးတယ်မန့်နေပဲကိုရန်ကုန်တော့ကဲအင်ကြီးချွတ်လိုက်ပြီโอเคโอเคโอเคကဲကိုရန်ကုန်စီမှာပဲတောက်လျှောက်ပေးနေရတယ်ဗျာအမှတ်တွေကတော့ဟယ်လိုကြီးကတော့18ပေါက်သွားပြီညီဟာကိုမဲလေးစီမှာလည်းစတိုက်ပေးရပြန်ပြီအမှတ်တောက်လျှောက်กว่าပါပြီငါညီ6000လိုပါလေโอเคโอเคကဲအမတ်ကတော့စစ်လက်ဖြစ်သွားဖြစ်တဲ့အတွက်ကျွန်တော်မစင်ချာမှမနေတော့ဘူးเนาะကျွန်တော်ရဲ့ချစ်စွာသောပရိသတ်တွေရဲ့မန့်နေပဲကျွန်တော်ဖတ်တော့မယ်ဗျာเนาะကဲအမတ်ကတော့လက်စစ်ပါချေပေးထားပါတယ်ကိုပကင်ဟုတ်ကဲ့နောင်နောင်ရေးကျေးဇူးပါเนาะကိုလုံဘက်ကစေခွန်နဲ့600နဲ့50ဘတ်တဲ့အတော်ဆိုးနေပြီကွီမျိုးရေးလို့ဇိုးကြီးတဲ့နှစ်ဖက်လုံးအားပေးပါတယ်ဟုတ်ကဲ့ပါဗျာเนาะကဲကိုမဲလေးစားပစ်တွေနဲ့အမတ်တွေယူနိုင်မလားကြည့်ရမယ်ကိုမဲလေးချုပ်ထိုးတယ်ဘိုက်မကျော်ခဲ့ဘူးဗျာနော်စစ်ဝမ်းမှာနှစ်ဖက်လုံးအပေးနေပါတယ်ဟုတ်ကဲ့ဗျာတူတာတို့ဘက်ကဘာတွေဖြစ်နေတာတုန်းကိုမဲလေးမာတင်ထားနေတူတာကဲတသားကြီးဖောင်းသွားတာဖြစ်တဲ့တော့ဝမ်းစစ်ပါစားပစ်ချိန်ပါကွီမျိုးကွီအောင်စိုးမင်္ဂလာပါလို့နော်ကွီမျိုးတို့ကွီစိုးတို့ဟုတ်ပါ။တာတာကြီးခေါင်းထဲမှာတိုက်ထားတယ်။ကိုမဲလေးရဲ့ဘဲချီကွင်းမှာပဲလွင့်စင်သွားခဲ့တာဖြစ်တဲ့တော့စစ်ဝမ်းမှာ။ကိုလုံးလက်ပြင်းနဲ့မိနေပြီတဲ့။ဟောဦးပြကိုလုံးကဖိစေရဲ့ပါဝါတဲ့ဗျာနော်ကျွန်တော်တို့။ဖိစေစားပစ်တွေနဲ့မိနေတာပါနော်။ကိုလုံးကဂုံနေရောထိုးကုန်ပြီလဟုတ်ကြရဲ့လားလို့တော်ဆိုးနေပြီ။ခေါချိုးတယ်ဟုတ်တယ်ဗျဒီမှတ်ဒီမှာတော့ခေါချိုးတော့ဖြစ်မယ်เนาะနောက်ဒီကအမှတ်ပြန်လိုက်လာမှအခြေအနေပြန်ကြည့်ရမယ်ဗျ1စစ်ပါ2စစ်ကဲမှ2စစ်ပါကိုလုံးလက်ပြင်းနဲ့
Two siba. Get we don't get it, yeah. Hello, Nili. Hey, my mommy, we go Nana and Melim. Hello, do you want to work on it? Hey. Tuta. Oh, my name. Oh, okay, Nili, okay. Eva. Hey. Okay, Coloni, my way, Chotona, the long toe will I be? Tata ji, come on, eh? Okay, go along to say chow, Debian. No, sit two, la hala. Sit two bar, Magara. Kaucho be you may want. How gave your kauchuri? Dimajiam, no? Okay, pieces, I'll be the togo me go along. Tuta, Panaramidua, be tadaji. Pian pade, pian me de kumele. Mani, I be bad, wagon, eh? Come on, eh? Seva, two bar. Magano, Chenoro, Mune Miru, we go to a kid, no. How churibia? Okay, young woman, Mandalillo, along with Dua Gabi, ya, Madeira. Hello? How then you go in him on a cow churib? Magale, yet in ye, Ajo. Okay, bro. Can I? Tata ji, go on, man. Magaro 7-2 bar. Okay, Magaro 8 chain to our cabby, yeah, not? ကျွန်တော်တို့ချုပ်မျိုးပေါင်း153မျိုးပိုင်ဆိုင်ထားပြီးတော့ဖြစ်စီရဲ့စားပစ်ကိုပါလက်ရှိတော့ပိုင်ဆိုင်ထားတဲ့ကိုလုံးမဲဖြစ်ပါတယ်ဒါနှစ်မျိုးကပိတ်ခံထားရတယ်ဆိုတော့153မျိုးပဲကြံမှာတော့လေဗျာချုပ်ကလေဒီမှာရာသာကြီးချုပ်ကိုယ်ရာသာကြီးချုပ်တယ်ဗျာကဲပိုင်မကြော်ခဲ့ဘူးဗျာရာသာကြီးထိုင်ပါမယ်ကျောင်းသားတို့ခတ်ပြီးပြီလားတဲ့ကျောင်းသားပွဲမရှိပါဘူးနော်စက်ပွဲပဲဖြစ်မယ
ကရဲနေရမှာတော့တသားကြီးဘလောက်အလင်းမြန်စွာနဲ့တက်ထားတာဖြစ်ခဲ့တဲ့အတွက်အဲ့တူးပါပဲဆောက်ွက်ထုတ်လိုက်ပါဆောက်လိုက်ပါဆရာယူပါပလေးဟာကဲကိုလုံရဲ့ချုပ်ကတော့ဟိုဘကတောဆက်ထဲထိရောက်သွားတာဖြစ်တဲ့အတွက်ကျွန်တော်တို့ဝေးသွားခဲ့တယ်ဗျရာယူပါပလေးတာတာကြီးကောင်းပါတယ်တော့ဆိုးနေရှာရင်တလီလောက်လှုပ်ပါဦးနဲ့မရတော့လို့ပါနော်ကိုရန်ကုန်ဘက်ကယူကြတယ်ဟုတ်ကဲ့လို့ကိုကြီးနားထောင်ပါမယ်ကဲကိုလုံးရဲ့ဂုံစာပင်ကတော့ဝေးသွားခဲ့တာဖြစ်တဲ့အတွက်ကိုမဲလေးပါဝါထိုးရပြီတလုံးထုတ်ထားပြီသာသာကြီးကောင်းပါတယ်အိုးမြန်ဆန်လိုက်တဲ့ဘဝတွေဗျာနော်မသိကြာသေးတောက်မထားသလိုပဲကိုလုံးချုပ်ကဖိစေစားပေးတော့ပါနော်โอเคโอเคပြိသက်တောင်းဆိုတဲ့အတိုင်းဖိစေစားပေးတယ်ဗျာနော်တောင်းဆိုကဲဖိစေစားပေးထိုးထားပြီသူတာဝေးတယ်ဗျာသူတာနော်ကိုလုံးစားပေးကိုတ িয়োগ တရားနဲ့ခေါင်းနဲ့တည့်ပြီးမှနော်ဆွဲပေါက်တဲ့လုံကတော့ဝေးသွားခဲ့တာဖြစ်ပါတယ်ဒါပဲဟိုမဲလေးမတင်ထားပြန်ပြီဝေးပြန်ပြီဗျာနော်ကဲလက်တူပါကဲပွဲရတော့ကိုလုံးကတော့ကျွန်တော်တို့ဒါဒူးရင်ကြီးရောင်းတဲ့လက်အကြီးစွတ်ပြီးတော့ပထမပွဲကိုတော့ရွရွချွန်ချွန်နဲ့ပဲအောင်ပွဲခံတော့မယ်လို့တော့ယူဆလို့ရတယ်ဗျာနော်မှတ်ကလည်းဒီရောင်းကိုကွာဟသွားခဲ့ပြီဗျာအမတ်ကတန်းတူးပါအတိတ်ဆာပဲကလောင်းတော့ထုတ်ပြရအောင်လေကောင်းလေပါဦးမဲလေးမနေနာပြီသူတာကောင်းပါနဲ့တတကြီးနှစ်ယောက်ချားမှာပဲပေးလိုက်ရတာဗျာနော်သူတာမစော်ဘူးလားအကိုတဲ့စော့နေပါလေကြီးနူပရနူပရဟဲ့
ပေါင်းပါနဲ့တာတာကြီးကဲဒီပွဲပထမပွဲစဉ်ကတော့ကိုလုံတို့เนาะနိုင်ဖို့ရခိုင်တော့ထိုးထားပြီးဝေးသွားခဲ့တဲ့ကျူတန်းမှာဇလုံးထိုးပေးလိုက်ပြီးတာတာကြီးပတ်ထားခဲ့တဲ့ကိုရံကုန်မိသေးတယ်မိတော့မိတယ်မိုက်တယ်ဖြစ်သွားခဲ့တယ်เนาะကျွန်တော်ဟုတ်ပါတယ်လို့ချုပ်ကြီးပြောတဲ့အတိုင်းပါပဲတန်းတူးပါအမှတ်ကတော့ကဲဖိစေစားပစ်တယ်ဗျာเนาะဒီမှာဒူရင်ဒီရောင်းနဲ့လက်အိတ်နဲ့ကိုက်ပြီးထိုးပြီးကောင်းနေတူတာချိတ်ကန်တာနဲ့ပိုက်တိုးသွားခဲ့တာဖြစ်တဲ့တော့အလဲပန်းတူးပါကဲကျွန်တော်ဒုံးကြီးပေါ်မှာကြီးစံထိတ်ဖူးပေါ်တက်ထိုင်ပြီးလိုက်မယ်ဆိုရင်တော့မှီဖို့မလွယ်တော့ဘူးဗျာဟိုရာပြမီကဲနှစ်ယောက်ချားမှာထပ်ပေးလိုက်ရတာဖြစ်တဲ့တော့ဟုတ်လားဟုတ်လားကိုကြီးတွဲတူးပါဆယ်မက်ကြီးတော့ကွာခဲ့တယ်ဗျာအမှတ်ပြရနော်နောက်မှနောက်မှထိုးရာပြမီကိုမဲလေးတလုံးထုတ်ပေးတဲ့သူတားကြောင်နေခဲ့တယ်ဗျာရှားသေးတယ်ဗာသားကြီးကဲဘလောမီသွားခဲ့တယ်တူတာရဲ့နေရှင်နဲ့ဘလော့ကိုသွားမိခဲ့တယ်ဗျာတတားကြီးကနော်ကဲတူးတွဲပါဘယ်လိုင်းနဲ့ထိုးထားတယ်ကောင်းပါနဲ့ကိုမဲလေးစားပစ်3တွဲပါဖိစီစားပစ်အဟုတ်ပဲဟာတယ်ကိုလုံးကတယ်ဟုတ်တယ်လို့ဖိစီစားပစ်တွေထိုးနေတာဗျာထိုးနေထိုးနေတတားကြီးကျွတ်ကျွတ်လွတ်လွတ်ပဲဗျာနော်ကျွန်တော်တို့အမှန်ကတော့တွဲ3ပါตารู้ขอไล่บาญีเลยโหยตั้วแค่เด้ตรีต้วยบาแกโหบะก็တော့ตรีต้วยมาတော့อบีน้วยมะล่ะส่องจี้ยามเหมยเผ่ฮะโกโล่2โล่งหนองไก่เนร่าเด้กั่นเด้กองมาเด้ตะบัดนี่หลองเลนี่เด้แกเนาะอาตุตากองมาเด้အမဖိုးတွဲပါကိုလုံးတလုံးထုတ်တာပြီးသာသာကြီးဗတ်ထားခဲ့တယ်ကောင်းပါလေဒီတခါဒီဒီစားပစ်လေးထိုးပြပါတဲ့ပရိသတ်တွေတောင်းဆိုနေပြန်ပြီဘောဒီဒီဒီစားပစ်တဲ့ဒီဒီစားပစ်ဆိုဂုံထိုးရမှာနော်အာဒီဒီစားပစ်တဲ့ဟာဟုတ်ထိုးလေကဲပေါက်သွားပြန်ပြီဗျာဒီဒီစားပစ်ကဲမလိုက်လားလေမလိုက်လားလေညီလေးဒီဒီစားပစ်တောင်းဆိုတဲ့အတွက်ကဲနော်ကျွန်တော်တို့ကိုလုံးကတော့ចောင်းပြူအောင်ထိုးပြပြီးတော့ဟုတ်ဆိုတဲ့အမှတ်ကိုရယူသွားခဲ့ပြီထက်ထိုးပြန်ပြီခုမှပဲခြေမှန်ပေါ်သွားတယ်ဗျာနော်ပိုင်းမကြော်ပါဘူးဟေးလို့ရင်တတကြီးကောင်းပါနဲ့ဗျာလူမရှိတဲ့အိမ်ကလေးဖြစ်သွားခဲ့တယ်နော်အဲ့ဒီနေရာမှာတော့ဟုတ်ဖို့ပါဟုတ်ဖို့မှချုပ်ထိုးမလားမသိဘူးကြည့်ရမယ်ကဲကဲထိုးပြီးတယ်ကဲအထွန်းချုပ်တယ်ဗျာကဲလာပြန်ပြီကျွန်တော်ပြောသလိုပဲလို့စားပွဲမျိုးပေါင်း183မျိုးလောက်ပိုင်ထားတာဒီဒီစားပွဲလည်းရှိတယ်เนาะကျွန်တော်တို့မှာဖိစေစားပွဲလည်းရှိတယ်အထွန်းချုပ်လည်းရှိတယ်ရာသာကြီးချုပ်လည်းရှိတယ်เนาะချုပ်တွေအကုန်လုံးရှိပါတယ်ဗျာကောင်းပါတယ်သာသာကြီးပိုက်တိုးသွားတာဖြစ်တဲ့တော့ဖိုက်ဟုတ်ပါကဲစစ်ဟုတ်ပါကဲထိုင်းနဲ့မြန်မာနှစ်နိုင်ငံပေါင်းပြီးတော့ချုပ်အမျိုးပေါင်း180ကျော်တနေရာလဲပဲကြည့်ရင်လည်းဆိုတော့အုံးရိုက်ကွင်းကိုသာလာခဲ့လိုက်ပါဗျာနော်ကိုလုံးစီမှာပဲရှိပါမယ်နော်ဖွားထိုးပြပါတယ်လေဝဲကလေဝဲမလုံးနဲ့လို့သွားတွေပါကြိုးကိုလေးမယ်ဖွားထိုးခိုင်းကဲဟုတ်စစ်ပါကျောင်းဆရာစားပစ်ထိုးပြပါကိုလုံးနဲ့ဟာမလဲကြည့်ချုပ်တယ်ဗျလုံးကြအောင်ကျွန်တော်တော့တစ်ခါမှမကြဘူးသေးဘူးဗျကဲတကယ်ထိုးပါဗျမလဲကြည့်ချုပ်တယ်เนาะကျွန်တော်တို့တစ်ခါမှမမြင်ဘူးသေးဘူးဗျကဲမလဲကြည့်တဲ့အတွက်ကတော့ပိုင်းမကြော်ခဲ့ဘူးဗျတကယ်လို့ချင်းခတ်နေရရင်ချင်းခတ်နေရရင် तू ကဘဝတစ်ခုဖြစ်နေတာဗျเนาะချင်းခတ်နေရရင်တော့ခမင်းမေ့ဟင်းမေ့ဗျเนาะကိုကြီးဟာကောင်းလိုက်တာတာတာကြီးရေအဲ့လုံကတော့ကြပြမဆန်ရွာမပြန်ခြုံပုတ်တဲ့ပန်းပိုင်တော့အဲ့လောက်လှမှာမဟုတ်ပါဘူးနော်တကယ်ကောင်းလုံးပါလေအဲ့လုံကတော့ကိုပကင်းနဲ့ဟုတ်ကဲ့မင်္ဂလာပါနော်
မလဲကြီးချုပ်ထိုးပြန်ပြီဗျာကြော်သွားခဲ့တယ်ပွိုင်းဆိုတဲ့မတ်ကတော့မလဲကြီးချုပ်နဲ့ယူသွားခဲ့တာကိုလုံဖြစ်ပါတယ်ကျောင်းဆရာစာပင်နဲ့ဆရာသမားကြီးသူကချုပ်ထိုးဖို့ကျွန်တော်ကကျောင်းဆရာစာပင်ပြောလိုက်တော့တိုင်ပတ်သွားတာနောက်လုံးထိုးပြလိုက်လေတော်ဆိုးနေပြီလို့ကဲတလုံးထုတ်လိုက်တာဘေးကိုထွက်သွားတာဖြစ်တယ်တို့ကဲအမှတ် saving point မှာကြားတယ်ဗျာ8 point မှာကဲဘာမစိုးဖြစ်သွားမလားဆိုတော့စောင့်ကြည့်ရမယ်ဗျာ short တွေ့ရင်ရောတွေ့ခံရမယ်ဗျာနော်ဟာចောင်းဆရာတော်ဝင်ကြည့်ကုန်ပြီចောင်းဆရာတော်ဝင်ကြည့်ကုန်ပြီចောင်းဆရာစာပင်တစ်ချက်လောက်ထိုးပြလိုက်ဦးနောက်လုံးကြရင်เจ้าเสียอย่างวินจี้နေပြီဆရာလေးမင်္ဂလာပါလို့ဆရာလေးစားပြီးကိုလုံးထိုးပြပါမယ်တဲ့เนาะဆောနာတော့မလဲကြီးချုံနဲ့ပွိုင်းယူသွားခဲ့တယ်ကဲ9 point ဗျာဘာမဆိုဖြစ်သွားမလားဆိုတော့တော့ပရိသတ်တွေရဲ့ဒါကိုရံကုန်ဘက်ကမျော်လေးချက်တွေရှိလာခဲ့ပြီဗျာเนาะတာတာကြီးမတင်သွားပြီကောင်းပါတဲ့ကိုလုံးเจ้าเสียချုပ်ပါတဲ့เจ้าเจ้าเสียစားပြီးပါတဲ့ကဲចောင်းសៀរឯ ქვენ បាវ៉ាဗျာเนาะကျွန်တော်ជីရပြီเนาะဟိုမှာចောင်းសៀរឡဲဝင်ជីနေ ਈ ဆိုတော့ធိုးပြပြီဗျာចောင်းសៀរ ქვენ បាវ៉ាវេទွားခဲ့ပါတယ်បណានាရဲ့ឌូឈុកကိုလဲធိုးပြပါអូនねဟာតော်សိုးလာយីឡាមិនលោចបានねတော့តាតាជីប៉ាទွားခဲ့ပြန်ពីទុតកောင်းပါတယ်កែលាប់ بواي ကျွန်တော်ပြောទៅលុបេបាមិនសូဖြစ်ទွားနိုင်ねဗျာเนาะលាប់ بواي ဆိုរဲအမှတ်ကကိုလုံတို့အတွက်ကတော့ဒါအပေါ်ကနေနေရပြီမဲ့မသိတာပြီမဲ့ဒါကိုရံကုံတို့ကတော့ဂျူးစင်းမတ်တွေထိရောက်သွားနိုင်မလားဆိုတဲ့မျှော်လင့်ချက်မျိုးတွေတော့ရှိလာနိုင်နေဗျာနော်10 point ပါဒီလုံးထုတ်ပေးတာပြီတာတာကြီးကောင်းလိုက်တဲ့သက်ချင်းကွာတာတာကြီးရဲ့လေဟုတ်ဟုတ်ရဲ့လားကိုရံကုံရှေ့ကိုရစ်ချင်းထိုးပြပါလို့မလောက်ပါတော့နဲ့လို့ပြိသက်တွေတောင်းဆိုတာနဲ့ဟိုမှာလောင်းထားတဲ့ကြီးတွေပါကုန်တော့မယ်ထိုးထားပြီးပါပါမယ်သူဒဟောကောင်းပါတယ်ကွာခိုးဘက်ကလည်းကိုရံကုံထိုးပြပါလို့တဲ့ဟုတ်ကဲ့ပါများများချုပ်ထိုးပြပါလို့တဲ့ဟုတ်ကဲ့ပါကဲတန်း point ပြအမှတ်ကတကယ်ပါနော်ကောင်းပါနဲ့ point တန်းပါကဲသူ့ရဲ့မူပိုင်ချုပ်နဲ့အဆုံးသတ်တော့မယ်နဲ့တူတယ်ဗျပြိသက်တွေကိုနိုင်မမြင်နဲ့ချုပ်ကဲအာပြိသက်တွေကိုကျွန်တော်တို့ဒါတောင်းဆိုပြီးတော့ဒါသူ့ရဲ့ဒါကတော့သူ့မူပိုင်ချုပ်ပါနော်ဒီစာပင်ကတော့သူ့ရဲ့ဒါမူပိုင်စပစ်ဗျထိုးလိုက်ပြီတူတာဂုံနဲ့ဆဲခွင်နဲ့တဲ့ဘဝနဲ့နေနေကောင်းပါနဲ့ကောင်းပါနော်ချုပ်ကောင်းပါနဲ့အဲ့ရှင်းထားရအောင်ကောင်းချုပ်လေးထိုးပြပါတဲ့ကောင်းချုပ်ပိတ်ထားပါတယ်เนาะကျွန်တော်တို့ခရိုထိုးပြပါတဲ့ခုံထိုးနဲ့ကောင်းချုပ်ပိတ်ထားလို့ပါเนาะပြီးရင်ကိုလုံရဲ့လက်ပစ်ချုပ်နဲ့ကျွန်တော်တို့ဒါပြန်ချုပ်ကလည်းပိတ်ထားသေးတယ်ဗျာเนาะအဲ့ဒီချုပ်နှစ်မယ်ပိတ်ထားပါတယ်တလုံးထုတ်ပေးထားတယ်တာတာကြီးကဲဘရောမိတော့မိတယ်မိုက်တယ်ဖြစ်သွားတာဖြစ်ပါတယ်အပြင်ကိုထွက်သွားတာဖြစ်တယ်တို့ကကိုလုံမဲစာပစ်ပြန်ထိုးရမယ်ဗျာเนาะကိုပကင်လိုက်ကြည့်ရတာအမြင်ရည်နေရတယ်ဟုတ်တယ်လို့ဒီလောက်ပြီးပြီโอเคကဲဒါတော့သူ့ရဲ့မိုဘိုင်းချုပ်တွေအမျိုးအစားတွေကတမျိုးထိုးမယ်ဗျထိုးထားပြီကိုမဲလေးတလုံးထုတ်ထားတယ်သူတကောင်းပါလေကဲကျွန်တော်ပြောသလိုပဲစားပစ်တွေမပေါက်ခဲ့ရင်ကတော့ဒီပွဲဟာဘာမစူဖြစ်သွားနိုင်နေဗျဒါကိုရံကုံတို့ဘက်ကနေလောင်းထားတဲ့လူတွေအတွက်ကလည်းဒါကိုလုံးဟာတာနေလုံနေငါနေမြသူတို့တို့မျော်လင့်ချက်ပန်းတိုင်းកောက်យោសတမြင်လေးမြဖြစ်မလားဆိုပြီးတော့ရေခုံစွာနဲ့ជីနေလိမ့်မယ်လို့တော့ကျွန်တော်တော့ယူဆမိတယ်ဗျာနော်ကဲဒါကတော့ rapper အုပ်ထုတ်ကိုစောင်းလာတာတော့ ქვენ ပိုင်ကိုစမ်းပဲဖြစ်ပါတယ်ဒါသဘောကောင်းပြီးတော့မနှောဖြူပါတယ်ဗျာနော်ဒါပေမဲ့တောသူလေးတော့သူ့မှာရှိနေလားမသိဘူးဗျာရှိပါတယ်တဲ့နော်ဒါတော့နော်ကိုလုံးကိုစမ်းတော့နှစ်ယောက်ပဲဖြစ်ပါတယ်ကဲစာပစ်ជីရမယ်ဗျာเดี๋ยวอยู่ว่ะนี่พี่โทรทาพี่แม่เลตะลงทุบทาเด้ตุกาก้องมาเด้ยินตะไถ่ๆเว้ยเปียเนาะจรเราตุกาเยตะชิงอ่ะป้ายก้องโหถอดพี่รอจ่าลาเก้เด้แก
Okay, oba ko yang kau tan tua labi juice ni mana biar no? Kau deh. Kau ni leh kau. Panah ke deh tata ji kau mana? Okay, kau lomeh. Queen bawa cia mana biar no? Queen bawa lara mesti kau deh biar. Tahu tapi, mele dalam tahu tapi, tu dah. Ha, kau ni leh kau. Kau ni. Macam apa buat? แดนบอยเล่นมาจีโชว์เนี่ยแบบเมาอะไรบ้าเฮ้ยโอเคแดนบอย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 
ကောင်းပါတယ်ကိုရန်ကုန်တို့တွက်ကတော့မျော်လေးချက်ရောင်ကြည့်တယ်နဲငယ်များတန်းလာခဲ့ပါပြီကဲဒါဟိုဘက်ကွင်းကတော့အမတ်ပြက်ကနေရေနစ်နေရကနေကောက်ယူစားတမြင်လဲသူတို့တော့အင်အားတွေဖြစ်သွားနိုင်နေပြန်နော်ကဲဆောင်ကြည့်ရမယ်လေဝဲညီလေးမင်္ဂလာပါကဲကိုမဲလေးစီမှာပဲလွင့်စင်သွားခဲ့တာဖြစ်တဲ့တော့ပထမပွဲကိုတော့ကိုလုံတို့ပဲအမတ်ပြက်နဲ့နိုင်ရရှိသွားခဲ့တယ်ဗျာနော်ဒါပဲပြန်မပြောရဲတော့ကဲဒုတိယပွဲကိုတော့ကျွန်တော်နဲ့တူဆက်လက်စောင့်မျှော်ကြည့်ရှုပေးပါဘယ်လိုမျိုးကြီးတွေဘယ်လိုတွေထွက်ပြီးတော့ဘယ်လိုမျိုးရင်ခုန်စိတ်လှုပ်ရှားမလဲဘယ်လိုမျိုးပရိသတ်တွေရဲ့နော်တပတ်တာတလလာတနှစ်တာပင်ပန်းတော့နဲ့မြူမှန်သမျှကိုတခဏတာနဲ့အပန်းတော့ပြေးသေးခြင်းနဲ့ဆိုတော့ကျွန်တော်ရဲ့ like ကလေးမှာပဲဝင်ရောက်ကြည့်ရှုဖို့ရဒီနေရာနဲ့ဖိတ်ခေါ်ချင်ပါတယ်ဒုတိယပွဲလေးနဲ့ပြန်ကြိုဆိုပေးမယ်ဗျာโอเคပါဝင်ရောက်ကြည့်ရွတ်တယောက်ချင်းနေတိုင်းသူပဲကျေးဇူးတင်ပါတယ်